YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကိုတလုံးပတ်မှာကြာအေးပတ်လေကွာမင်းဒီဘက်လုံးပတ်မှာနော်ဒီဘက်လုံးပတ်မှာဘလောက်ဟုတ်လဲနေရာဟုတ်ပါအော်အကျိုးစွန်းလဲမင်းပြီးကြတဲ့ဘက်ကသုံးပတ်တာနော်အေးသုံးတလုံးမှမထွက်အဲ့ဒီဘက်ကအကျိုးမင်းအရင်ရှင်းပြီးပါတော့ကိုဖောက်တယ်လေဥစားအချင်းချင်းပဲဟောအေးမှမဟုတ်ဆိုပါစက်နဲ့ပြီးလို့မရဘူးသူကလက်တွေပြီးလေကွာငါတပတ်တကစရင်တင်ပြီးတော့ဒိုင်ုံတင်ရတာကွာကိုကြောမရလဲဗျာခနာဆိုင်ခဲတယ်ကွာကိုဖောက်သေးတယ်ပြောဆိုပြောဆိုင်ရမရှိဘူးနှလုံးသုံးလုံးရောင်းနေဆိုတာငါကကော်မရှင်လေးစားရငါကြောက်တဲ့စားရမှာမဟုတ်ဘူးကိုကိုဒီကိုခွန့်ရနေတာမင်းလည်းသိရသားတယ်ကွာညာပြီးခဲ့တဲ့ဘက်ကအကျွေးမပေးဒီဘက်အထုံးမခံတော့ဘူးပြီးခဲ့တဲ့ဘက်ကအကျွေးမှမရှင်းနိုင်ဒီဘက်ထုံးမခံနိုင်ဘူးကွာဒီဘက်ထုံးမခံနိုင်ရပြီးခဲ့တဲ့ဘက်ကအကျွေးမပေးတော့ဘူးဗျာပြောလာမင်းလည်းလုံးလုံးမြန်မှုလေကွာမင်းမကြည့်ပါနဲ့လေ။ဒါလုံးတုံးလုံးရောင်းနေစပါ။ဥပဒေနဲ့မလွတ်ပြေဘူးတော့။ကြောက်ကူရဲသွားတိုက်လိုက်ခင်ဗျ။စတီလက်ကဝစ်သွားလိမ့်မယ်။ဟာဟေးမင်းမင်းငါ့ကိုချက်ကြောက်ရလားကထိုးတော့မင်း။ဒါဇမ္မာပါနဲ့တော့လက်ပါကိုအဖြစ်ကြည့်သွားလိမ့်မယ်။ခင်ဗျားရှိမှထိုးလို့မရရင်ဒီမိနေမှာသွားထုံးမယ်ဗျ။ခင်ဗျားတော့စိတ်ကတိုးလာပြီခင်ဗျား။ကားသွားမယ်တော့ခင်ဗျား။เราลืมเราซากอมเนี่ยกว่าแม่งเที่ยวอะไรกันฮะฮะแม่งจောက်ดาหมดกูกว่านะยีแพ้ขามางาจောက်ดาคุณเจี๊ยบไปเลยอ่ะจะมาเช่าร่มหรือบากันแน่เลยบากันแน่เลยสิโกหน่อยกันแน่4 3ตัวจ้ะจม้า4ตัวลงจ้ะမင်းရတော့ကြာပါဘူး။ဒီကြာလို့ဘာလည်းကတ်ကော။ဘူးချုံမျိုးဘာလည်းရတာဒီ။ဟာဝင်ပါရဲ့။နှလုံးရောင်းတဲ့ဒီကိုနေပေါက်နှဲလာတောင်းနေရသေးတယ်။ပေါက်နှဲသိမှတော့နေငါပြောတော့မလား။ငါကခေါ်ပြီးတော့ထိုးတော့မှာပေါ့။ဟို
哦，对，我叫米姐嘞，今天爸比你来嘞，爸妹妹刚刚不到你这来呗。爸比也没来，我叫叔来说，这不搞不，都是俺家些事嘞，也不敢追着我叨叨，没别的别，俺我偏话嘞。我们哪里都俺老亲家话的呀。哦，这这不都到六八娃了？你来我叫米，我叫你啥？哎，这不怎么过来来骗你？哎，没弄的，没弄的，不忙，不忙，不忙的。哎，叫叔来说，这不话的，俺刚听到我娘娘的讲。 我都是讲业务多大牛，牛熬汤嘞，养的不蛮好，没得话嘞，你土没跟人家表啥嘛？叫孙奶，叫孙奶，等你来哒。我叫米高把你来。等你来，等你来。叫孙奶，等你来，说你。哈，我话耶，也别在屋里来，这个比那弄来土里来的多好。哎，那没个表了，不好，我叫你。哎，等你来，等你来，你说咯。 怎么来的龙在的？来哪个呢？你该来路线，来呢，你来，来呢，你来，阿来。哎，不拉不来。我呀不，不比。你呀，真的不比。没事。我叫你来接我爷爷来，你报名没完了，报名我叫你。 加油啊！没几个两路吧啦？又没个牌楼呢？没来提他们吧？你挨着呢，俺爸妈那里是八楼嘛，没楼没。啊，没了，爸妈没楼了，不要了吧？没几个，这都打哪了？哎呀，那楼都弄太矮了，过来处理。哦，那叫没这都打哪了？哎呀，俺那里没盖的。 这楼嘛，盖你的。这楼，哟，这楼不好标了。这楼丢哪呗？不好弄标哪个？哈，不好干哪？我怎么标完了？哟，没办法了，没得标完。你找到住家呗，哥。不好弄，我也听见那个标哪个？哈哈哈。俺这宝宝哥比，宝宝哥比说没，没挨着我的，江边边了。 没见过他嘛哩，家带家哩，我没地皮了，把我头来拿手了哩，没亏皮我没皮了哩，没地了。哈哈哈！哎，龙啊，俺爷龙啊，别伢子，我还没洗地了哩，我别伢子，我还皮里皮，我没地了哈啦。哎，我，哎我，哎我，哎我，说没呀？没见着了，我下到留来的过。俺家了嘞，等你龙皮皮慢慢留得了嘛，啥不老不家的。俺了，提得在。 鸡娃没露，没听到吧？我，要等你。你还是蛮露了露了，我没露你的，露的啥露西呢？上不要的瓜。啊，我没露就露，没露钱瓜。没露就乌不的那么紧瓜。我那边没露，露也那么累，我个冻个阿瓜。
ရောမြင်းရဲ့မိုက်လိုက်လာလုံးကြီးပေါက်လာကွာဟာငါတို့ရေခုံသွားပြီအေးယောအဲ့တော့ကယောက်ျားရှိတယ်ဟောမင်းကွာသူများတမ်းပြောက်ပြင်းပါနေပြန်ပြီသူ့ရဲ့လင်းရှိရှိမရှိမင်းကငါပြောပြီးသွားပြီပဲကွာပေမန်းနဲ့လို့ဆိုဘာမှမလုပ်ဘူးကွာအဲ့တော့ငါဘာလုပ်ပြီးရမလဲဟေးအဲ့မျိုးသမီးနဲ့ငါနဲ့ရင်းနှီးအောင်မင်းဖန်နေပြီကွာမင်းရလေကွာစူးကြည့်ပဲကွာအဲ့မျိုးသမီးနဲ့ငါနဲ့အဆင်ပြေသွားလို့ရှိရင်ဟေးမင်းတက်မနစ်နာစီရပါဦးတငယ်ချင်းအောင်မင်းလှုပ်လိုက်စမ်းပါကိုရရှိတယ်ကွာအမီမငွေမတ်တယ်ပြီးတော့မင်းလိုပဲလောင်းစားဝါသနာပါတယ်ဟာပွဲသိမ့်မယ်တကယ်ချင်းအပွဲသိမ့်မယ်ဦးညိုနာရင်ပြန်ပြန်နဲ့ဗျာကျွန်တော်ဇေယျဝင်လာအောင်ပဲဟာမင်းကဘာလို့ဝင်မှမလို့လဲကွာအိမ်ရတော့ဗျာချက်ဖို့ဖို့အစင်ပြေတခုကြည့်ဝင်ရမှာပေါ့ဗျာဇေယျဝင်တာပဲကွာအိမ်ရမိမကွဲခိုင်းလဲပြည်တာလဲကျွန်တော်မိမလေးကျွန်တော်နဲ့ညာလေးကတစ်ခါမှဇေယျဝင်ဘူးကွာကျွန်တော်ကိုယ်တိုင်ပဲဇေယျဝင်နေရဇေယျဝင်တာရဲ့ချက်တာရဲ့ပြည်တာရဲ့မိမတွေရဲ့အလို့ကွာမင်းနဲ့ပါဆိုင်နေလေကျွန်တော်မိမကိုကျွန်တော်ချက်တာဟုတ်ဗျာမင်းမကိုချက်ချက်အလို့လက်ကြာရဲ့ထိမ့်မရသိမ့်မရဖြစ်သွားမှာတော့ဘုမျက်တော်ရရလေဗျာကျွန်တော်မိမကိုမျက်တော်ကြီးပေါ်လာမစိုးသေးပါဘူးဗျာဟဲ့မိမနဲ့နွားမနာဘူးကွာမတော်ရရလေဗျာသူတို့ကလာပြီးနွားနဲ့နှိုင်းနေတယ်ဟာခလေးတော့အဖေနော်မင်းကအခုမှအိမ်အောင်ဆောက်ကြကြလားရှိသေးတယ်ငါပြောတော့မင်းနောက်မှနောင်တော့မရနဲ့လားတော်ပြီဗျာသွားတော့မယ်ဒီကောင်မိမတွေကြောင့်ဘာမှမသိဘူးလုံးစင်းကြိမ်ဆိုတော့ကားတွေကအရန်ကြက်ပြီကွာဘယ်လိုင်းကားမှတိုးစီလို့မရပဲနောက်ဆိုင်ကစီးလာခဲ့လိုက်လို့ပတ်စံတော်ထပ်ကုန်သွားသေးရကွာမှတ်တမ်းရနေအိမ်ကိုလည်းစံကြဲကြဲစီးနေပတ်စံထပ်ပြီးတော့ကုန်ပါဆိုတော့လမ်းလျှောက်ပြန်လာလို့မိုးနဲ့နဲ့ချုပ်သွားတာပါကွာရှစ်ဘဲမင်းငယ်အိမ်ဝင်နေတာလေဟုတ်ပါရဲ့ကိုမျိုးဘလောက်ဖြစ်တယ်ဆိုမသိပါဘူးကိုမပေါင်းငယ်နောက်မှမရှိတော့အဲ့ငယ်နောက်ပေးစရာပတ်စံလည်းမရှိတော့ဘူးကွာကဲပါပေါ်နေပြောမနေနဲ့ဒီနေ့လောကပေးလေးတော့ငွေရတယ်လားစစ်တော့က9000လေအောက်ဆိုင်ကစီလာလို့ငါကပုံပုံရရေကွာကိုလည်းဖေးတော့မတော့ပါဘူးကွာဒီမှာလုံးနေရစပြီးတော့ရှင်အောက်ဆိုင်ကမစီးနဲ့လိုင်းကပဲတိုးစီခဲ့အောက်ဆိုင်ကစီလို့ရှိရင်900ပုံကုန်တယ်။ကားကိတ်ကနေပြီးတော့အိမ်ကိုလည်းစိုက်ခဲ့ခဲ့ပြီးစိတ်မလာနဲ့။200တက်တာတယ်လက်လျှောက်ပြီးပဲလာခဲ့။အေးပါကွာအေးပါ။မင်းလည်းချွေချာလေးသုံးပါအောင်ကွာ။ချွေတာပြီးသုံးပါလို့ပြောအောင်။ရှင်ကတနေ့ဘလောက်အပ်နေလို့လဲ။9000နဲ့အပ်ပြီးကိုကိုကိုမြ9000တသိန်းအပ်တယ်မြတင်းနေလား။နှလုံးသုံးလုံးနေလဲထိုးနေပါနဲ့တော့ကွာ။နှလုံးသုံးလုံးထိုးတယ်ဆိုတာလေ။ကြုတ်ကြီးပေါ်ချက်လာဖို့ထိုးနေတာ။စီးပေါ်လုံနေတာ။ကြည့်ပေးတဲ့9000လောက်တည်းလေဒီတက်တက်ကြီးမောင်းမှလည်းမဟုတ်ချမ်းသာမှလည်းမဟုတ်ဘူးလောစားလို့လို့ချမ်းသာရဆိုမကြဘူးပါဘွာရှင်းပါစကောပိုင်နော်ရှင်းတော့ဆရာကြီးလာလုပ်နေနဲ့ဟိုကသူ့လိုပြောလိုက်တာကြားရတယ်နော်ဆောက်ဆန်ရှာပြီးတော့ရဲချောက်ပြောရတာကောင်းတယ်ကြားနှလုံးသားကြီးနဲ့ဘာလို့ဆက်ဆက်ကောင်ရှင်းမပြနိုင်ဘူးဟောလည်းကြားမလေးဟိုကြောင့်အဲ့လိုမပြောအောင်လေနော်ရှင်ကသူများလင်မယားရံဖြစ်နေတဲ့ကြားထဲဝင်တော့ရှင်ကပါတယ်ဒီရက်ကလည်းဒီကဝင်ဒီရက်ကလည်းဒီကလည်းဒီတော့မဟုတ်ပါဘူးဒီမလေးပြောနေတဲ့စကားတွေကပတ်ဝန်းကျင်ကြားရင်မသိတော့လို့ကိုကြီးလေးတွေကိုကြီးမလေးတွေပြောနေမှလို့သူကဝင်ပြီးပြောင်းမရတာပါတော့ပစအားနေလားဟမ်ပစအားနေလားဟုတ်ပါဘူး
ကိုမင်းကအတန်းကြီးကြီးရဲ့လေအဲ့လိုပြောရအောင်လေဟာဆရာသူ့ဘက်ကနာနေရပါလေသူ့အမေနဲ့ရှင်နဲ့တိတ်တိတ်ပေါင်းညားနေတာကမလားဟောပြောတော့ဒီပိုးဆိုးနေပဲကွာရှင်စပောက်ပိတ်ထားတော့ရှင်မစပောက်ကိုပိတ်ထားတော့ဒီလူကြီးကဒီအကောင်ကြီးကဘာဖြစ်လို့သူ့များနေမရနေအောင်ဒါဟောအားရလာမားတာလေဘာလို့ပြောမှာပေါ့တော်မှာပါလားတော်တော်မှာပါရပါတော့ဒီကျမလည်းညီလေးอ่ะကိုကဂျားတဲ့ကသူများလေးမြန်ရန်ပြည်တော်မစီမဆိုင်ဝင်အားချောင်မိတာဒီလေးမိန်းမလိုမျိုးမရိုင်းတဲ့မိန်းမမျိုးလေကိုတခါမှမတွေ့ဘူးကိုသွားပြီနော်ဆိုင်ပြောတာတော်တော်တော်ပြီးတော့ပြောတယ်ဟဲ့ကရှမကောင်းတော့ရှမကောင်းတော့သူများကြောက်မနေရပြောတာငါကားရောက်တာငါကားရောက်တာအဲ့ဒါကကြီးတာနွားလေးလာနာလာကြာလာပြီလေတော့ဆွဲလိုက်တော့ကြောကြာဟိုဘက်တည်းကနွားလေးနဲ့ခွေ့ကုန်ပြီဟုတ်ကဲ့ဟုတ်ကဲ့မေမသမီးလေးမလေးမအေးရှို့ခုမှပဲလာလဲမရတော့မရတဲ့နော်သမီးတို့သာပြောတာသမီးရှို့ပြောတော့ကြားလာနေပြောဥစားဟုတ်တယ်နော်ခုမှသမီးလေးတစ်ယောက်တည်းရှိတာအမေကကြာတော့လဲထဲမှာသမီးကရွာထဲမှာတခွေးတစ်ပြားချင်းနဲ့သမီးရဲ့သမီးကလေအမေကိုလေသမီးတို့လင်မယားနဲ့ရွာထဲမှာလာနေပါလို့ခေါ်တာအမေမလာမနေနိုင်ဘူးသမီးရဲ့သမီးတို့လင်မယားနဲ့ရွာထဲမှာအမေလိုက်နေတော့ဒီလေတွေကဘာလို့လုံးမလဲဘူးကြည့်ပါဟာအမေဒီလေတွေကိုအဖေဆုံးပြီးတည်းရလေစီးရင်းကားတွေကိုလောက်ခိုင်းနေကြလေအခုလည်းစီးရင်းကားတွေနဲ့ထားခဲ့ပေါ့အမေလူသမားတွေနဲ့ဒီတိုင်းထားခဲ့လို့ဘယ်ဖြစ်ပါမလဲသမီးရဲ့ပြီးတော့အမေကဟိုးငယ်ငယ်လေးတွေကလေထဲမှာပဲနေလာခဲ့တာလေအခုမှရွာထဲမှာလိုက်နေဆိုတော့မိသက်ရှူချက်ပါလေမနေတတ်ပါဘူးသမီးဟဲ့သမီးယောက်ျားလေးအောင်ပါလားသုံးစံတိုင်းအလုပ်သွားတာပေါ့မေညနေမှပြန်ရောက်မှာဩသမီးယောက်ျားလေးကတော့ရှာပါတယ်ကွယ်ရိုးရိုးသားသားလေးနဲ့ကြိုးစားရှာတယ်သမီးယောက်ျားရတာကံကောင်းပါလေအမေရတာကံကောင်းနေတော့သမီးအတွက်တော့လေသူ့ကိုရတာကံဆိုးပါဟဲ့သမီးရကိုယ့်ကိုအလိုလိုက်ပြီးချစ်တဲ့ယောက်ျားရတာငါသမီးကဘာကိုကံဆိုးတာအမေ तू ကလေသမီးကိုချစ်တာပဲသိတယ်တုံးလိုက်အားလိုက်တာမှလွန်ရောစီးပွားရေးလက်ကလည်းမမြင်ဘူးတနေ့ရတဲ့ပတ်စံ5000ကိုလေ तू ကရောင်ရဲတင်းတိမ်နေတာဟဲ့တနေ့5000ရတဲ့ပတ်စံနေလားသမီးတို့လင်မယားနှစ်ယောက်စားလောက်တယ်မလားစားလောက်ရုံနဲ့မပေးဘူးအမေရဲ့သမီးကကြီးပွားချမ်းသာကျင်တာသမီးငယ်ငယ်လေးတွေကအရန်ချမ်းသာကျင်တာအမေလည်းသိရသားနဲ့ဒီယောက်ျားကိုလေစက်ပေါင်းနေလို့တော့တစ်တလုံးကြီးပွားချမ်းသာမှာမဟုတ်ဘူးသမီးကိုနဲ့တန်ရတန်ရပဲရတော့မှာပေါ့သမီးရဲ့ကြည့်ဘွားချမ်းသာဖို့ဆိုတာကအတိတ်ဘဝကံရှိသေးတယ်လေ။ဘာပဲပြောသမီးရဲ့သမီးကအိမ်အောင်ရသားကြနေပြီနော်။ကိုယောက်ျားကိုမယားဝတ်တရား၅ပါးနဲ့ညီသမီးပြုစုရမယ်နော်။သမီးရဲ့သမီးကအမေရှိကိုတတိယလို့လာတာအမေရဲ့။အမေသမီးကိုစီးပြီးစုနေပါလား။တော်ပြီတော်ပြီအမေရှိမှမနေချင်တော့ပြန်တော့မယ်။ဟဲ့နေအောင်လေသမီး။ဟာဒီကောင်မလေးနဲ့နော်ယောက်ျားသာရတယ်ခရီးစိတ်ကမကုန်သေးဘူး။ချီထိုးတာဟိုတွက်နည်းတော့ဘာလို့လဲတွက်ချက်ပြီးမထိုးတတ်ဘူးကိုစောမင်းနှလုံးသွင်းလို့ဘိုင်းထိုးလို့ဘယ်လိုလုပ်ပေါက်မှလဲပေါ့ဘယ်လိုထိုးရမလဲချိုင်းနေဝဲတွက်နည်းတွေတွက်ဘိုးတော်အကြမ်းမြင်ဆရာကြီးစီကိုသွားကနန်းတောင်း
ပြီးတော့အဲ့ရရလာတဲ့ကနန်းနဲ့ကိုတွက်ထားတဲ့ကနန်းနဲ့တိုက်လိုက်မကောင်းဆုံးကွက်ကိုရွေးထုတ်ပြီးတော့အော်လိုက်ပေါ့အပွက်သိမ့်မယ်ဘုဇော်မင်းဝင်းဝါမမတွက်တတ်တာပြီးတော့ဟိုအချားမြင်ဆရာတို့ဘိုးတော်တို့ဘယ်နေရာမှာရှိလို့ရှိမဲမှာဝင်းဝါမသိတာဝင်းဝါတတ်တော့ဘုဇော်မင်းတည်ပြီးဦးမှာဘိုးတော်အချားမြင်ဆရာတွေရှိ ው လေကိုတော်မင်းကိုယ်တိုင်ကိုတော်မင်းကားနဲ့လိုက်ဖို့ပြောမှာ OK ရဟုတ်လားကိုစောမင်းဦးကိုစောမင်းကတလုံးလဲကြိုက်သေးတယ်ဆိုတလုံးကငွေရပိုတော်မှလွယ်သေးတယ်ကော်မရှင်စားလည်းရှိတယ်ဆယ်ဘတ်စား၅ဘတ်စားပြားနဲ့ဆယ်စားအဲ့ဒါလည်းမကြသေးဘူးကိုစကိုဘော်လီမောအဲ့ဒါလည်းမရှိသေးဘူးကိုစောမင်းကလေကိုးပေါင်းနေရောဟိုဗါလဲမောင်းနေရောကိုးစကိုးတွေရောရှုပ်ရှုပ်ကိုခတ်နာဝင်းဝါတော့မမောင်းနားမလဲတော့ဝင်းဝါနားလဲလောင်ကိုစောမင်းတပြေးပြေးချင်းတင်ပြီမယ်အကြခင်တလုံးမှထိုးတက်လာလိမ့်မယ်အားကိုးပါလေဆရာကြီးရေအားကိုးပါလေလေဘာတကူမှာကြာမဲလို့နေတာလေဒီကောင်ငါရိုးရက်ပတ်ထဲမှာတကားမတွေ့ဘူးဟုတ်တယ်ဟာသူတို့နဲ့ကကြည်ရတယ်မရိုးသွားဘူးကွာဒီလူပုံကြည်ရချာကူတွေရောက်တာမိမတွေရဲ့ချောလေတော်တော်နားမဲ့ပုံကဒီမိမကဘာထူးလို့လဲကွာငကိုတွေကမှချမ်းသာတယ်အခုလေဒီကောင်ကြီးကခြူစားနေတယ်မဟုတ်ไอ้เหรอตะหยอกจอกตะหน้าบ่าเนาะกูโซยฉันรู้ดิตะหยอกจอกตั๋วเปียงค้ามะล่ะเปียตะหยอกจอกตั๋วเปียงรู้ตะหยอกจาตี้ตั๋วแล้วตูแม่งมาเปลี่ยนเปียงได้ดามาหมดหรอวะดีแม่งมาอ่ะแล้วตะหยอกจอกกิ้วไม่ใส่รู้ตูรยกกล้วยเนี่ยละเพ็ดซะมาโปรตีนต้วยน่ะเนาะนกูเนี่ยล่ะตะหยอกจอกกิ้วใส่กว่าตะชาตะหยอกจาไม่เห็นในญามาตะแก้นี่มาวะดีรู้แม่งมาเลยดิฉันรู้ยกกล้วยมาสิยกกล้วยน่ะเลยเปียถูกเลยกว่ามารู้ยกกล้วยเนี่ยต้าสุตะมี้อยู่ดิแม่งมาจี้ไปแล้วอึกคู่มาไหนเดี๋ยวละเพ่เลยตอกฉินเลยไม่ใช่หรอกว่ะตรุก็จี้อ่ะอกุตุเนี่ยป้อมเหรอแม่มาแล้วป่ะเห็นหรอโอ้เมย์ตาตะไงซอเมย์ลิตาพอราเจไปว่ะล่ะซอเมนเฮ้ยซอเมนน้องเมียตาเงินๆตรงอ่ะมูลาได้เจ้านี่เป็นตังเงินจริงดิโห तू อ่ะเงินๆเนี่ยမျိုးเปี้ยงပြီးတော့อလုံးซาလုပ်ငန်းเนี่ยជីบัวช้ําตาดิล่ะเมียโหก้าดิบาดิเนี่ยเมียตาတော့มาตู้ยกก็ไม่แน่พั่นอ่ะเลยเอ๊ะไอ้ซอเมนอเมแม่ไม่มีตาดิบาอ๋อไอ้หลอกยาได้ประสันเนี่ย तू อ่ะตาก็บาผิดลุไปยาล่ะโหเมียตาก็ยกกว่าเนี่ยเปียหยอกๆโดดๆไหนเนี่ยวินว่าอเมติได้มั้ยล่ะติอ่ะบ่ซอเมนอ่ะวินว่าย้ายลูเด้အာဝင်းဝါနဲ့ဇော်မင်းနဲ့ညီအောင်လုပ်ပင်ရင်တဲ့တော့ခေါ်လာချက်ပေးမယ်ဆိုလို့မသိတဲ့အတိုင်းပဲဗျာဝင်းဝါလည်းလောင်စာသမားဇော်မင်းကလည်းလောင်စာသမားဒါသူတို့နှစ်ယောက်ညှောင်းလုပ်ပေးလိုက်တယ်အဲ့ဒါတော့ခေါ်လာချက်တသိမ်းပေးသွားတာဟဲ့ဝင်းဝါမှာယောက်ျားရှိတာတားတငယ်ချင်းကမသိဘူးလားသိတော့မေယာတားကိုယ်တိုင်ပြောပြလိုက်တာသိရဲ့သားမများဟဲ့ကာမပန်ယောက်ျားရှိရဲ့လေတားတငယ်ချင်းကဘာလို့ချက်ရတာလဲမေโซเมียละแม้มาละคลีเนี่ยโหพี่รอเมียเงินเดือนละหมดป่าวนะเมียไม่ติดอะไรเมียงวยชื่อดิกองลุชินเลยลุเลยอะคุเฉ็ดเฉ็ดไอ้ประสันนี่ตั้วเปลี่ยนไปไล่โหพาไปโลเลยเมียดิมาดีโลนี้เนี่ยย่าได้ประสันดีมซาวตั้วเปลี่ยนไปโหเมียละประสันตะตึ้งหนองมาเมียตะตึ้งไม่กะลุตึ้งเตียะไปผิดเลยซะคุเฉ็ดเฉ็ดตั้วเปลี่ยนไปไล่เมียละประสันอะอ้ายอยู่เว้ยเมียမင်းရောကြာကြီးနေပါဦးမေอ่ะအမေကဒီဘက်ဆောင်ဘာလို့ပြန်ပေးခိုင်းတာလဲတာတာနဲ့အမေတို့တနေ့တနေ့ပင်ပင်ပန်းပန်းရှာပွေစားတောက်နေတာဒါတိတယ်နော်တိတော့အမေဟာတိလို့လေတာဒီဘက်ဆောင်ပြန်မပေးချင်တာပေါ့အမေတနေ့လုံးပင်ပင်ပန်းပန်းဆက်ချုပ်တာမဟုတ်ဘူးဟိုတုံးလေးတော့ပဲရတာဟဲ့အဲ့ဒီတုံးလေးတော့မတန့်ရှင်းနဲ့အခုတာရတဲ့ပစံမတန့်ရှင်းဘူး
跑么？担心嘛嘞？没呀，打这个人做咩？打破了就别来了，打对面就哭了，我哭着呀。打，打哪里啊？我没表表了，打哪头？打，哎，一千的话，这阿五爱的嘞，拉大月里是咯。打你爸妈，妈咪妈妈好。打屁呀哩！俺没有感冒病，下来不散了。悠悠哒哒下坡哩，阿公变阿下啦。阿拉阿妹呀，下坡也不散奶嘞，受不了。没见那不，俺娘打屁哦，受不了，真忙嘞。打屁呀！俺没把哩表表，把哩叔叔。没有的苦嘛，别们表笑。真的哟，大伯，干忙多一点。干二十年皮了，你家人妈妈不爱这边上班了。大伯没事要人上班吗？没啥嘞。大刘，妹妹慢慢的。是爷爷勇敢的下跪追不回来了，大伯不是吗？大伯怎么小家掉也怎么没拿来的？哎，这嘛闹家哪里大爷？没闹哪家的，这嘛闹家哪里？大伯呀哩，俺没有千年到他们长生没。妈的苦妈妹妹妈妈妈开眼不还没有亲妹妹妹老两妹妹老她给她大爷大爷没事了大大爷啊苦路啊没有妹妹妈妈下回就没你了不大爷是大爷啊老师啊没了不得苦来了我有啊哎呀大爷没帮上来骗你了大爷都要家去有大大下铺的追问你了都没见那奶母没见得奶母你那个奶也表示失散的压力都要家爸妈都变得表现我可要家那鬼吗说明你跑别的都要家地段路都要一脑一什么别路乖家里都快要家里的给大大的干部都看人家破皮拉的不伤我把钱拿的了哎当年的拉而且不伤担心的拉大爷好干净大嫂没来我帮着我没啊我就不伤到别人没有大嫂帮了谁我哭爱不伤到别人来不要你家的，阿妹啊，那老农农的在土里边说，好点哩，爸爷了。嘿，明个里他们那老公啥老的了哇？在那个米耶，阿妹耶，那老农农土里，阿妹跳的土里没包，这那个老农的土里他就是。这妈咪，地开机的嘛哩，那老农农没土里了哇哩，根本没土里让骗你米耶。阿妹耶，阿你老公啥老个，西瓜皮多难呢喏。阿妹，西瓜皮昂土里没好铺，西瓜皮昂土里。鸡巴钱拿进路偷啥？阿妹，嘿，你要家你带奶奶呗嗦。阿妹要家我奶奶，阿妹不干你阿妹阿哩，公有比了让表阿妹。怕嘞，阿妹阿妹个阿妹有内事找面前路了。嘿，你们阿嫂来七路街路有他啦，要家嘞没把我奶奶子阿么路，没个嘞阿嘞要家嘞我奶奶子阿么路，哎老爷嫂来面蛋嘞地少嘛开面啦，阿妹。没开面了嘞，阿妹，地里要家苗哩，讲不？他没有鸡巴钱囊，六百年的要家苗，他没阿大哩搞有来用没？阿妹，你们都不要来谈嘞，哎，不要不要，不是阿苗哩不要来谈嘞，你阿他没嘛好得来耶？他没，阿妹都阿婆拉巴他们妈路苗哩哩，这连这面阿是那个被借到阿们，地要家哦，右边嘛咯，粗粗高高右面家，你帮我帮阿们。妹，妹，咱们有地是干没有的，别不考了。好的。哈，
บ้ามาอี้ไม่บาดกิ๊กซ่าดิบ่มีอ่ะฮะดิกิ๊กซ่าเราอี้จี้ดาสิเอามะล่ะเอ๋จ้าญีโลเลยไม่อ่ะเนาะไอ้หนองนี่ปู่กวยตั้วไหนเนี่ยเนาะญีตะคอยกตั้วเลยมั้ยบวบเป็ดตั้วเลยมั้ยอมีเอ๋บ้ามาอี้ไม่จี้ดิกิ๊กซ่าดิโหยีจี้ขึ้นเจลุบไปเปียวหนีบ่เมียคว่าเด้อะแล้วอ่ะไม่ชูล่ะไอ้ไฉ่กงเนี่ยอายุเล่นน่ะตะต้อเราเมฮะฮะกะบาเลยเอ๋ตะมีเลียวสิดิบ่รู้มากูซ้อมมาโลไม่อ่ะไหน เนี่ยโทรโทรวนซ้ําหมดอ๋อหอบป่ะอ่ะสวยเนาะเสียหายชาบ่อ๋อกูเนี่ยจ้าโทรหมดอ่ะเออแฮ้มันเลยมีอะไรมีอะไรกันนี่ดิเลยเออดีเลยอ่ะจ้าเลยงานนี้ฮะไม่นี่ใจพี่เปียวนี่แหละแอนตี้แอนตี้ตัวตู่ล่ะนี่ค่อยๆนี่เนาะเออโอ้ยโจ๊กแค่เนี่ยบาตันเลยคุยคุย ขี้ชูกันเนี่ยบาตันเลยคุยคุยคุยสิเหยขี้ชูกันเนี่ยมาโอ้เฮ้ยเป็นเรื่องไม่ตามหมดบ่าวเปล่าเลยยิชูตองเนี่ยမျိုးอีมาโหบาไปหลุโหลไม่เอาซะไม่ရှိเสียเอาอกุญยาเสียมั้ยซะตะโบบาเดี๋ยวตะตองไม่เอาซะไม่ရှိเสียบาเลยเปียวหมอตะตองโหตัดไปบาล่ะกว่าอ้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 า
Sini dia lah. Disini gua mai belok papa jualan, biasa. Oh, pinjaran ni lah. Ngaji ni lu. Mau, nak ni suai biasa. Siapa jual? Itu apa? Mata. Mata. Ah, ya, mai boleh jual jira ni gua. Yo, biasa. เช่นเมื่อเราอู้เลยอาตุบ้ามูลาเช่นนั้นสอนใช่ไหมเนี่ยอะไรง้อเขาง้อเบียร์ยัวบีน้ำเบียร์ยัดละครับน้องอ่ะลีบอ่ะเช่นอ่ะสิบบาทดิการันยูยัดทารีน้ำสุดละอ่ะมาบ่ะอ่ะมาบ่ะยัวบียัวมา给，那我啥没弄？啊，今天得了没啦？给啥没弄？啊，今天考了试的啊。你啥没弄？哈哈。给啥来比？给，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 给
ပါလေ။ရင်ကြွက်ကွက်တွေမှာလူတောင်းနဲ့တွဲနေဆို။ကျမဘယ်သူနဲ့တွဲနေလို့။အဲ့လိုတလုံးနှလုံးသုံးလုံးပွဲစားလုံးငါသတင်းကြားထားတယ်။အော်။ကိုစုံမင်းကိုပြောနေတာနဲ့တူတယ်။ကိုစုံမင်းကလေတလုံးနှလုံးသုံးလုံးလုပ်တဲ့ဒါ။လောင်းဝစားနဲ့အချိုးပေးလိုက်ပုံမြန်လေးချမ်းသာလိုက်တာမှကြစ်ကြစ်တက်။ကျမလေကိုစုံမင်းရှီဟာလောင်းဝစားပညာသင်နေတာ။ဘုရား။အဲ့လိုကြောင့်မလို့တည်လို့လေ။ အဲ့လိုမိမနဲ့ကလေးနဲ့ရောက်နေ။မင်းငယ်လေးတပုံကြီး။မင်းလိုမိမမျိုးလေးပြုတ်တော့ွားလိမ့်မယ်။ဘယ်စမ်း။ရှင့်ဒီအကြောင်းလေးပြောတော့ရှင့်မျက်နှာရဲ့ရှုပ်မဲ့နေပါလား။ဟာ။ဘုရား။မင်းငါမိမလေး။မင်းတခြားယောက်ျားတယောက်နဲ့တွေ့နေငါပျော်နေရမှာလား။ပျုံးနေရမှာလား။အော်။ရှင့်ကကိုစော်မင်းကိုမနာလို့ဖြစ်နေတာဟုတ်။ဒီမှာကိုထက်မြတ်။ ရှင်ကတနေ့ကို9000ပဲရှာနိုင်တယ်။ကိုစော်မင်းကလေတနေ့ကို9000လဲဟုတ်9000လဲဟုတ်သိန်း90ဆိုလဲရှာနိုင်တယ်။ရှင်ကသူ့လိုမျိုးရှာနိုင်လို့လား။မင်းတော်သူ့ကိုအထင်ကြီးနေလား။အထင်ကြီးတယ်။ကျမငွေရှာနိုင်တဲ့ယောက်ျားကိုပဲအထင်ကြီးတာ။မင်းတော်ငွေမက်တဲ့မိမပဲ။မက်တယ်ငွေမက်တယ်လောကကြီးမှာငွေမက်တဲ့ဘာသူရှိလို့လဲ။ ကျမကိုထက်မြက်ကျမဒီမြေယောက်ျားတွေနဲ့တွဲလာမှရှင်မကြိုက်လို့ရှိရင်ကျမကိုအချိန်မီးပွာလို့ရတယ်နော်ကျမလွမ်းနေမဲ့မင်းမစားမဟုတ်ဘူး
三弟的过来不吧？别米爷的过来。不对，我没骂掉，都要叫多少种啊？都叫我连么讲，都没有连么讲毛病。我说原来这路基地要批评，你把枪片给他毛。哎呀，这东家没要饿死，给我们家务了。我说老婆，哎，人家撇断我，弟妹嘛，我过路呗，都要叫你们看表你的。我嘞，你们找人那文笔要偏僻啊，我表了来的，那偏没掌握。弟妹嘛，都买那呗，都要家里了，弟妹嘛，表了怕嘛偏表。一个，我嘞第六季啊，从家境上到哪来？眉毛切的那样嘛，三弟老的黑，都眉毛的，把手把毛偏没表。好，第六季都就这了呗，把都眉毛罢了。他提的米了，比伢的现在的多了。每年那单位里过，把他提的米嘛来么？把比伢嘛来么着？咱们来路了啥的？好，俺们嘛要讲那样嘛哩。怎么过来飞机来的？从两地上坐坐不了的，怎么过来坐一边过来的？一个小家属，哎呀哎无奈个，开门塞完了嘛，他爸爸。开门塞吧，别妈咪，不如别的几爷说，弟妹嘛没弟弟个。哎呀，哎老妈养的眉毛，第六个来包你的。会包啊，都没嘛，这老手段的着。第六个天天看没包你手呀，会觉心了不？嗯，弟妹嘛，他肯定读的眉毛留啥的嘛，拔的那块。我的那爸的呢？我的那爸的也来没包着哩，怎么阿表罗哩？那龙东龙说了，爸们呢，对了没包乎？哎，侬怎么那龙东龙不在家里呢？你要家等别人啦？别人等别人嘛来着哩，怎么要家里？别人阿妈东山路没阿爸乎？东来阿来他妈乱的阿呗？对我真的有哩，楼宽阿让伢阿着哩。哦，来是那火那地阿弄的怕怎么哩？都罗路牛大哩，怎么阿婆罗些？但龙鸡巴嘛来没钱啊嘛来没不，钱哪进来？那龙东龙偷拉倒哩，倒哩家不得了个着哎，钱偷了钱哪来是咱们家不不，把碗别端来留嘞几呗，但是说人唱农家嘛喏，不，六八岁八八岁，俺们倒哩，怎么弄那龙东龙偷来留哩？啊，对呢，那没呢，搞不着啊，倒哩，啊，苦倒哩是个样嘛，乌没出息。哦，这把来面部的面，把碗别端留嘞几呗，没了表啥吧哎。好多道理耶，道理啊嘞，表里给里，满里别里吧啦。道理啊，谁在哪那表啥吧？我话耶，谁在哪那表啥的吧？六门里呢，怎么要装？怎么打路也让不？好，表一说，谁让管你不讲的？么里钱外不闹家呢？比多好嘛。这老妈的表路来没呀吧啦？阿妹，弄完了都快要没。我们要去哪里？我们要去哪里？
มิ้นๆก็บ่มีปิเสร็จกันแล้วล่ะกาจุกจุเนี่ยมิ้นน่ะ4မျိုးရှိတယ်ကွာကျုံတဲ့ဒီတော့မိမ့်မာနှမတဲ့ဒီတော့မိမ့်မာမိခင်တဲ့ဒီတော့မိမ့်မာတခင်တဲ့ဒီတော့မိမ့်မာဒီသားမှုဖြစ်မိမ့်မာ4မျိုးထဲမှာတခင်တဲ့ဒီတော့မိမ့်မာရုပ်အမြတ်ဆုံးပဲကွာ ตั้วได้บ่ล่ะฮ้อดอกูนี่ไม่ตั้วได้บ่ล่ะโหรอว่าเฉิ่นเนี่ยอาคาเนี่ยกะนั้นไปดากะนั้นหลุดตั้วลงไม่ผิดปู ซ้าบ่ตักบ่รออันไหนๆกูรอดซ้นแล้วไม่ล้างไหนหลาวเสียแล้วไม่สิบูนอกแต่คราวเนี่ยจม้าเนี่ยสิซ้นกันไม่จ่อเนี่ยพ่อดูกูรอดเปียวนี่ล่ะกูรอดสิตองลงจ่านี่ ညီမဘယ်ဝမ်းမလို့လဲဘိုးတော်ကြော်တောင်းကြည့်သွားမလို့ဘိုးတော်ကြော်တောင်းအကိုရဲ့ဘိုးတော်ကြော်တောင်းတော့မသိဘူးလားနှလုံးသလုံးပေးနေကြဘိုးတော်ကိုပြောတာအကိုကလည်းကဲဒီဆွဲစားနေဒီလောက်တည်းတော့မသိဘူးလားဟာစောရွေးပါညီမရဲ့အကိုကအကိုရက်ွက်ထဲရအောင်စိုက်ကားနဲ့တော့ကြော်တောင်းနေမှာပါလို့ဘိုးတော်ကြော်တောင်းသိကြပါအရမ်းနာမည်ကြီးတဲ့ပုဂ္ဂိုလ်နှလုံးသလုံးပေးရနေမှာအရမ်းမှန်လားအဲ့ဆိုက
သွားမှာအခုနဲ့ညီမလိုက်ဖြတ်လို့ရပါတယ်ညီမပါတော့ကိုရောက်တော့ကြုံတော့ဘိုးတော်ကြီးကနှလုံးသုံးလုံးလေးပါနေကိုလည်းတောင်းလို့ရအောင်ဟုတ်တယ်မှာကျေးဇူးတင်ပါတယ်အကိုရေနောက်ညီမတက်
三个月来我也将这问八千万不对。富贵，三个月别打嘞。三个月是别话了你妈耶，那那个股市才不没有啊。都夸吧呗，那侬东龙当年说一千块那等我了，今天不落可能你留下工嘛呗。不对嘞，佳怡，爸不对嘞，你要先啊。杜二咯，路干那不顾，你是咩爸来的咩工龙？路干路，路干咩不顾？嗯。给佳怡，没表彰的我们包，提高马力啊，多多威的。哎呦，贵高贵标的怎么样？太别标了。哎，没啥代表嘛，都不好帮我们说嘞，俺说代表啊。对吗？俺说三个给他妈十几亩，都在他妈的。没事啊，把那面皮丝留进路，俺过路路边的人要考了。俺那么看你们输赢。没事嘛，把那面皮撕了，打的精灵还好背啊！哎，小姐们嘞，要么估计当不中休，啊？哎，别了！老弟，老弟。
ดูเลยโอ้จอมิจอมิมาเล่นซาชิเลยมาเล่นเชล่ายาวนานมาเชล่าเราวาดนามาบ่าวหนอเนี่ยน้องเรายาวแม่ลูกเรียได้เนี่ยชิลูงาตบีเมียซีนี่ล่ะดูดีเลยอ่ะตุ๊กโยนเสียเอาเลยสู้หน้าตรงแล้วมาโอ้เนี่ยเอ๊ะบาเปียวมาเลยเมียๆเปียวเปียวเสียชิล่ะเปียวเมียๆเนาะโอ้ยอ่ะขะยาตมี่อ่ะขะยาตมี่แค่งาตะมี้อ่ะเน้นสิมาแช่ดิอจุ้ยโทท่าล่ะอจุ้ยนี่ญาเนี่ยโหลเอ้าล่ะပြောล่ะโอ้บ่าวว่ะอจุ้ยโทด่าบ่บ่าวอ้าสุบาอยู่ล่ะคะเนี่ยตะมี้ซ้อมอีว่ะงาตะมี้ซ้อมอีหุล่ะหุดิเน้นที่สกาน้องเสียบ่ลงเนาะน้าเอาเมสกาบ่ฮู้ดูดีเลยอ่ะน้าน้องเสียกิซาบ่ฮู้น่ะเด้จั่วอดีပြောนี่ล่ะว่ะคะเนี่ยกูอดีပြောนี่อ่ะงาตะมี้ตะแคซ้อมน่ะงาตะมี้เลยบ่พี่โลซ้อมน่ะเลยบ่มาซ้อมน่ะเลยน้าเอาပြောบ่าวงาตะมี้บ่พี่โลซ้อมน่ะเลยจีดูเปียကိုခမည်းစီကိုပြေးပြီလာပြောတာအပြည့်ဆုံးလိုက်တာတမီးလေးပြမပြရလေးနာအတန်းတပြောလေဒီလောက်သာအလုံးစုံတာဘုံမပြနိုင်နဲ့စီဘွားပြနိုင်တယ်လို့ကအတန်းတပြောတာငါကလည်းနားမထောင်ဘူးအမေကတမီးလေးကိုရည်ရည်ရပြီပေါ့တမီးအမေတမီးလေးတမီးပြောလို့လားနားမထောင်အမေတန်းတပြောချင်းတော့တောင်းလာသူမကြည့်တဲ့တဲ့ဒီမှာတဲ့ဘာအဆင်မူတယ်မေးလူမိုက်ဖြစ်နေကိုဘိုးတော်ရှိတဲ့နေရာပြမယ်ဆိုပြီးတော့ဒိန်းခေါ်သွားတာလူပြတဲ့နေရာလည်းကြောက်သူပါတဲ့ပြည်စီလည်းလူကိုဒါလည်းထိုးတယ်ပါလားဖရားဖရားဖြစ်မှဖြစ်ရလေစိတ်မကောင်းလိုက်တာသူ့အမေတော့ရင်ကျိုးရှာမှာပဲသမီးလေးတယောက်တည်းရှိတာအမေသူ့အမေနဲ့ဆိုတော့သူ့အကြထမရအမေရထမရကသူ့အမေကိုတော်တော်ချစ်တာအမေရဒီကောင်ဆိုယူတော်ယူသွားနိုင်တယ်ဗျဟုတ်ပါပါမေကိုချင်းစာပါတဲ့တားရဲ့မေလည်းငငယ်ရွယ်နဲ့မုဆိုးမှဖြစ်ခဲ့တာပဲခုခေတ်လူငယ်တွေလူငယ်တွေငငယ်ရွယ်နဲ့အိမ်အောင်ပြုကြတယ်လင့်ဝတ်တရားမရဘူးတရားဆိုလည်းဘာမှမသိကြဘူးအဲ့ဒီထက်မြက်လေးဆိုလေပညာကြီးလည်းဆုံးကနိုင်အောင်မသိဘူးငငယ်ရွယ်နဲ့အိမ်အောင်ပြုကို့မုဆိုးဖို့လေးဖြစ်ပြီသူ့မိဘတွေဘလောက်ရင်ကျိုးရှာလိုက်မလဲဝင်းဝါအခုလိုရုတ်တရက်ဆုံးသွားတာကျွန်တော်တကယ်စိတ်မကောင်းဘူးတက်နိုင်ပါမယ်ကွယ်သမီးလေးရဲ့ကံကလူလောကကြီးထဲမှာလည်းအုပ်ပဲနေဖို့ပါလာတာတော်ဒီကျုပ်နေချင်းအပြစ်ပြောတာတော့မဟုတ်ပါဘူးဗျာခမရသမီးကတဆွတ်ထူးဗျတဆွတ်ထူးဆိုလို့ပြောအောင်မယ်ဝင်းဝါသူ့ယောက်ျားကိုဆက်ဆန်တာအရန်ရိုင်းပြလုံးနဲ့မောက်မှလုံးအားကြီးတယ်တော်ကလေးဆုံးမတာပါပဲကွယ်ဆုံးမတာမှာအင်ကိုခေါ်ပြီးတည်တည်ချာချာကိုဆုံးမတာဒါပေမဲ့ပြောစကားနားမထောင်ဘူးကို့လှုပ်ကြွေးတဲ့လင်းယောက်ျားဆိုတာခင်မင်းဆယ်ပါးထဲမှာတပားပါခင်မင်းဆယ်ပါးကိုပြစ်မှရင်ငရေကြတတ်တယ်ဒုက္ခတွေ့တတ်တယ်ဝင်းဝါသေမဲ့မနဲ့ကသူ့ရင်ရှိကိုတန်ခါတပားဆုံးလန့်ကြွတာအဲ့ဒီတန်ခါကိုဆုံးမလောင်းတဲ့အပြင်
မချိမငန်ပြောလွတ်လိုက်တယ်ဟင်သမီးလေးကတန်ခါတော့ဆုံးမလောင်းမနဲ့ရရင်ပြပြတယ်ပြောလိုက်တယ်ဟုတ်လားဟုတ်တယ်ဒေါ်တင်တန်ခါတော်တို့ရဟန္တာတို့ပြစ်မှရင်ဘလို့ဘေးတွေ့တတ်တယ်ဆိုတာကျွန်တော်တရားစောင့်တုပ်ထဲမှာဖတ်ဘူးတယ်ဘယ်လိုဒုက္ခရောက်တတ်တာလဲဗျဟိုဘုဒ္ဓရာဖြစ်ပြောပြပါဦးတာဝတိပြီမှာဥပလဝံလို့အမည်ရှိတဲ့တတိသမီးတူရှိအရန်ချောအရန်လလုံးအာဒီလို့စပူရိတ်ကျောင်းမှာရှိတဲ့မင်းအပေါင်းကသူ့ဖေတတိရှိမှာလာတောင်းရမ်းကြတယ်ဘယ်လိုရှိမကြီးဗျာတာဝတိပြီတတိရဲ့သမီးဥပလဝံရဲ့ချုံမောနှပ်ပါတဲ့ဂုံတွေလို့ငါကိုယ်တော်မြတ်ကြားသိနေရတယ်တကယ်ကိုချုံမောနှပ်ပါရဲ့မလာပါဥပလဝမင်းသမီးဟာတခဲခုချောတခဲကိုစကြောင်းပါဗျာဥပလဝမင်းသမီးကိုမိဖုရားမြှောက်ခြင်းကြတဲ့အတိုင်းတိုင်းအပြီပြားမင်းနေဟာဥပလဝမင်းသမီးရဲ့ဖခင်တန်းသူ့တဲ့ငါအလှရဲ့ဥစွာတောင်းဆိုနေကြကြောင်းပါဗျာတဲ့ဒီလိုချောမုန်လက်ပါတဲ့မိန်းကလေးကိုငါလိုဘုံတကုတ်ရှိတဲ့ဘေးမင်းမြတ်နေတာမိဖုရားဖြစ်တဲ့မို့လားအမကြီးရဲ့မှန်လားပါဥပလဝမင်းသမီးဟာအရှင်မင်းရဲ့မိဖုရားသားဖြစ်တဲ့ဖြစ်တဲ့ကြောင့်ပါဘုရားမကြီးဘုရားအမိန်တော်မှတ်မယ်အမိန်တော်နာခံစီဗျာမိန်တော်နာခံရင်အသိဖြစ်ကြောင့်ပါဘုရားငါဘေးမင်းမြတ်ဥပလဝမင်းသမီးကိုမိဖုရားမြောက်လူကြောင်းတာဝိတိတထေထံကိုတန်တမာလွတ်ရည်အမြန်ဆုံးအကြောက်ကြားစီဗျာအမိန်တော်များအတိုင်းပါဗျာဝိမေသာဝတိပြည်ရတထေကြီးရဲ့သမီးဥပလဝံငါကိုတော်မြတ်ချစ်ခင်ဆုံးမဲ့တော်မူဥပလဝံမိဖုရားတင်မြောက်ဖို့အတွက်သူဖခင်တော်ကိုတန်တမာအမြန်ဆုံးဆေလွတ်ဆန်းမှန်လားပါရှင်မင်းကြီးဥပလဝမင်းသမီးကိုတိုင်းတိုင်းပြည်မှာမင်းနေရတယ်တောင်းရင်နေရပါတယ်ဒါကြောင့်မလို့ရှင်မင်းစဉ်းစားရှင်းနေတော့မှာရှင်မင်းဘာစဉ်းစားတာလို့လဲဝင်းမင်းရဲ့ဘာစဉ်းစားတာလို့လဲဥပလဝကငါကိုတော်မြတ်ရဲ့မိဖုရားပဲဖြစ်ကိုဖြစ်ရမယ်ဘယ်မင်းနေရဲ့မိဖုရားမှမဖြစ်စေရဘူးဟဲ့မှန်လားပါရှင်မင်းဥပလဝမင်းသမီးကိုမိဖုရားမြောက်ရအတွက်သူ့ရဲ့ဖခင်ရဲ့ဆုံးဖြတ်ချက်ပါမှာမူတည်ပါရှင်မင်းသာပြန်လွယ်ပါလေဝင်မင်းရေဥပလဝင်ရဲ့ကိုအလေးချိန်နဲ့ညီမြတဲ့ရွှေငွေကြောက်တံပရမများတွေကိုငါကိုတော်မြတ်တင်တောင်းပါဗောမှန်လားပါတိုင်းတိုင်းပြည်ပြည်မှာမင်းနေရလဲရှင်မင်းလိုပဲရွှေငွေကြောက်တံပရမများတွေတင်တောင်းနေကြပါခင်ဗျာဝင်မင်းလျှောက်တင်တော့အခုချိန်ရစားပြီးရက်တန်းရဆန်းအမမေတော်တော်တူမိတာငါကိုတော်မြတ်မိတ်ကြတဲ့အတိုင်းဥပလဝံရဲ့ဖခင်စီတန်တမာအမြန်ဆုံးဆင်လွတ်စေမိန်တော်များလိုက်ပါဗျာစစ်သူကြီးခင်ဗျာတာဝတိပြည်ရှိတထေးကြီးရဲ့တမီးဥပလဝံရဲ့တမီးလေးရသူ့ရဲ့ဂုဏ်တရားတင်းပြတ်ပြီးသူ့ရဲ့ရုပ်ရည်ကြီးပွားကောင်အမတန်ချော့အမတန်ငှဆူရဲ့မှန်လားပါဗျာဥပလဝံမင်းကြီးလေးရဲ့ချောမောလာပါတဲ့ဂုဏ်တရားအတိုင်းတိုင်းအပြီပြီပြန့်နှံ့နေပါပြီဗျာအမတန်ချော့အမတန်နှားတဲ့ဥပလဝမင်းသမီးလေးကိုငါကိုယ်တော်မြတ်ချစ်ခင်ဆုံးမနှစ်သက်တော်မူရဲ့အဲ့ဒီအတွက်ငါကိုယ်တော်မြတ်ရဲ့မိဖုရားအရာတင်မြှောက်လို့တယ်စစ်သူကြီးအလွန်တရာမှတင်မြှောက်လာကြောင်းပါဗျာအရှင်မင်းကြီးကဆိုရင်ဖြင့်လယုံကြီးနှလုံးကြီးနဲ့လည်းပြည့်စုံဥပလဝမင်းသမီးလေးရဆိုရင်အလွန်တရာမှချောမောလှပပါသဖြင့်မိဖုရားအရာတင်မြှောက်ရမှာလွန်စွာလိုက်ဖက်လာကြောင်းပါဗျာအမတန်ချော့အမတန်နှားပြီမိမကောင်အင်္ဂါရနဲ့ညီတဲ့ဥပလဝမင်းသမီးလေးကိုမိဖုရားတင်မြှောက်ဖို့အတွက်တာဝတိပြည်မှာရှိရသူ့ဖခင်တော်အမြန်ဆုံးအကြောင်းကြားစီအမိန်တော်မြတ်တိုင်းပါဗျာအသမီလေးဥပလဝံရဲ့လှပတဲ့ဂုံသတင်းတွေကတော့အတိုင်းတိုင်းအပြည့်ပြတ်နှံ့အဖ
ฟ้าเลยก็ตะมี้กูเหมี่ยวไปเปียวเนี่ยตะมี้เราไม่ได้ดอกเอาตาไปตะทีเยอะเลยตะมี้เลี้ยงเสร็จตัวเลยไอ้หลูตะมี้ลาบ่าช้อมมาเลยอมี้โหตูลุชุกกูตูลุเอาบ่าอยู่จ้ะโหตะมี้ตะมี้โหพ่าตะคุมมีมั้ยโหตะมี้มาเมตตาหญ่าได้หลูเนี่ยชื่อนี่บีล่ะตะมี้ตะมี้มาเมตตาหญ่าได้หลู แต่อู้เตียวมาไม่ใช่บ่อพ่อดีโลสกาเมียวอ่ะพ่อบาเพลุตะมี้โหมีดาเลยอ๋องาตะมี้เลียหล่บบ่าได้กုံตะเนเนี่ยอะต้ายต้ายอบีบิโอเป็ดหน่านนี่တော့ไอ้เนี่ยเมเนี่ยตะมี้เลียโหมีเบียเหมี่ยวฉินลุโซบิซาจอนหลัวป้าบิลูโจเนี่ยปู้ไปไล่ได้อะน่ะจ้ะอพ่อเมียราบ่ตะมี้โหเดตะมี้เลียโหอะต้ายต้ายอบีเมเนียล่ะ ตะมี้โหมีเบียเหมี่ยวฉินลุเด้อะน่ะตะมี้เลียเบเม้งโหเล็ดแท้ฉินเลยอะมี้โหเปียวอะมี้โหเล็ดแท้ไปมั้ยเนาะตะมี้อ่ะอะมี้โหอะพ่าโหตะบ้อตูได้หลุเน่เว้เล็ดแท้ทิ้งญามาบ่าอะมี้โหอะพ่าโหตะบ้อบ่าแกจ้าละบ่ล่ะตะดิโหลเหลิมมาไล่เด้อตะมี้เลียบีบะสกาโหมีเว้มาจ้าหน้าถองเน่ตะมี้เหลิมมาเลย ฮารุมีดูตะบ้อว่ะเอ๊ะจ้าเลยบ่ล่ะฮะไอ้หลูเล็งมาล่ะเลยอมี้โหตูลุบ่อืมเข้ามาเลยเข้าอ่ะหืมมีนี่อายเด้อมีนตะบ้าโหยวยไปตะมี้เนี่ยอะพ่อเล็ดแท้ทิ้งญาไปไล่ลุสิเจนเนี่ยมีเนี่ย ตะโพจะนิดแต่ป่ามล่ะเยหุเตตะทีเยหูตะมีเลมีเดมีวงอ่ะสิ้นซ้าเสียเบเนาะอืมเนี่ยโทรโทรศัพท์อ่ะเอาหอบ เสียช่างเลยอ๋อกูเนี่ยจ้าทุ่งเลยฮะเฮ้ยอะไรเนี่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 ยอะไร
ရှိသေးအောင်ပါလေပြော။ငေါ့တသားဖို့တတ်ပေးပါလားကွာ။ဟာဒီမှာဇီယောနဲ့မင်းမမြင်ဘူးလား။ဘာလို့လွတ်ရောင်းနေရတော့။နေ့ပစ္စည်းကိုသူတို့မှမစားချင်။ဟေးဘာလို့လဲ။အသာခေါက်နေကွာ။ဒီချိုးကမှအပေါက်တွေပါနေရှိတာကွာစေ။ဘာလို့မို့လဲ။ချောင်းမလို့။တော့ creation ကအကြီးနော်တဲ့ဒီ။ကုန်ပါတော့တဲ့ဒီ။သိပြီလား။ဒီစလေးကိုမေးဘလို့ဖွဲ့ပြီးယူလာလားပြောစမ်း။ဟိုဖင်ရှားတဲ့ညက်လား။ငါတင်းနေလို့။ဟောနောက်ကနေဆွဲပေးစမ်း။ဟာ။ရှင်ပတ်ကြတော့ကွာ။အေးဤတုံတာ။မတာ။မတာ။ဟာ။ပြောမေးဘောရတော်တော်ကြီးတာပဲကွာ။ပြောညာသား။ပြောအချိန်မရတော့ဘူးတဲ့။အတူပါမူလာအချိန်နဲ့ဆောချမယ်တဲ့။အဲ့ငါကောင်းငါပြန်ယူသွားပြီ။လုံးဆိုတဲ့အတိတ်တမီးကတော်ချိုးတော်လာတာပဲဒီစပူတဲ့ကျွလချောလုံးမှာရှိတဲ့တိုင်းနိုင်ငံအသီးသီးကမင်းအားလုံးကဥပလုံးကိုလိုချင်လုံးအားကြီးလို့သူ့အဖေတထေးရှိလာတော့လာသူ့ဘခင်တထေးရလည်းသူနဲ့ပြီးသွားလို့ပြီးစားမှမတည်ဘူးဖြစ်နေတယ်ဟောရဟာဘူးနဲ့ပါမပြီးစားတော့ပူကောင်းတာမို့ဘာဖြစ်လို့လဲနန္ဒာရဲ့ဒီလိုချောမောလှပါတဲ့တထီသမီးလေးကရှင်မင်းရဲ့ထိမ်းမြက်လာတာပူပြီးတင်းနေတာဗောဒီလိုရောင်းရကျုပ်ကလေအဲ့ဒီဥပတ်လုံးလေးကိုမြတ်တာရှိနေကြာပြီဗျာဟာနန္ဒာ
ลูสุดาคุณแต่งแต่งมาเอวะฮะพาลูมาแต่งมาเลยมาเลยอุบาลวงเดียช่วยมองสาบีมวยทาระมูฮะช่วยมองสาบีมวยอะไรมูบอกว่าพวกแม่ปองเราออกมาค่าๆอะไรต้องอะไรที่ตึงเจ้าเอ็งโน่เจ้าดูว่าแค่ยีเดมากระโดดเดมาว่าไม่รู้เรื่องสินะมาเลยเจ้าเอ็งยาสูงเนี่ยมาจ้าบุเรมอ่ะเมฆุตาเนี่ยป้าป้าอุลีจังยาเลยเนาะว่าเมฆุตาพยาลองลีฮะพยาลองเลยลูเบลีลูอันนี้พยาบีดังมั่วละแต่เจ้าเอ็งมาพิบูสว่าเล่าว่าไม่ใช่เจ้าเอ็งนั่นลีเล่าไม่จีเนี่ยเล่าไม่จีเนี่ยเจ้าเอ็งยี่เชิงจุดสังจีจีไรเจ้าเอ็งสังจีไรได้ยี่เชิงเป็นเล่าจีเนี่ยสังจีเด็กเดี๋ยวเชื่อมาจีพี่อาอุบัติเหตุพากันทำบีบีอาเมียวลูจองตาตามาลุยเจ้าจ้าละบีบลากวยเจ้าจ้าบีบบีพี่อาเชยน้องโตจ้าว่าบีพี่อาถ้าสุยไปด้วยเจ้าไม่เปลี่ยนได้ที่กิสาวจะน้องมีอีเล่มาติสิเจ้ามาพี่อาอุบัติเหตุพากันหาน้าหูมันเชยไม่เป็นผิวอะยากเลยจะน้องมีอีเชยน้องอุบัติเหตุบีบีอาเมียวเชยจ้าเลยอตายนะอภิพยาเบนฮะยาปยาโดนาจอกอุปาลงเยผังเฮามีดูเล่เล่สายามะโซราโกมะซ้องเผ่นไหนดาจอกหนองนี้จั่นจาณีเดลุตนอမျိုးีเทมมี่จ้องมาเปียมะรู้วะหุกวยอกูโลเชยยูบีซินซายวยเชยณีดากูอะงากูรอเม็ดกูซอก้าดาเนอตุกูเวกวยอุบาลวินโลชมโลละปะเรเม็งกะเลียงาลูบงตโกชิเยบิเยเนดามีเบียผิดตินเนมุหลามะละบะอชิมี้เยมีเบียดาผิดตินจอกมาพะยะเตโลชิมาจิพะยะอเม็งหนอมัดเมอเม็งหนอนากันซิพะยะอเม็งหนอนากันอะเต้ชิจอกมาพะยะอุบาลวินเยผะเกทันโหคนเยด้วยจ้องเปียนยันตันตมาลุ่ยอจ้องจาซิอเม็งหนออญะอไตมาพะยะดีอาเปียมิ้นเปียท่านกูคนเนี่ยต้วมาอาจารย์มาเปลี่ยนไงเยมิ้นเปียมิ้นดันตึดเสียได้มั้ยมิ้นมาครูรอเนี่ยอุปาลวงต้องสู่ท่านน่ะทุบแกบาโลอาจารย์มาเปลี่ยนได้ล่ะแหละมันแล้วอ่ะพี่อ่ะတော်မျိုးကြီးအထင်တော့တထေးကြီးဟာဥပလုံမင်းသမီးနဲ့မပေးစားရင်လို့ဖြစ်နိုင်ကြောင်းပါခင်ဗျာဘလို့စကားကြီးရှောက်တင်လိုက်ကြလဲဝင်းမင်းဟမ်ငါကိုတော်မြတ်ဟာတိုင်းပြည်ကိုအုပ်ချုပ်တဲ့ဘုရင်မင်းမြတ်အေးမျိုးပေါ်မျိုးအောက်မှာရှိတဲ့အရာဝတ္ထုအားလုံးငါကိုတော်မြတ်ပိုက်ဆိုင်တော်မူရဲ့ဤခါတော်ရှင်မင်းကြီးဥပလုံမင်းသမီးကိုတိုင်းကလည်းရှင်မင်းကိုလမ်းမထချင်လို့ဖြစ်နိုင်ကြောင်းပါဗျာ။ဟိုးဘယ်လိုပဲညင်ညင်ငါကယူးဆိုင်ဘူးဟဲ့။ဥပလုံကိုရဖို့ဆိုရင်ငါကိုတော်မြတ်စစ်တီရဲ့မဲ့ဖိုးပါရင်းနဲ့အတူသွားရောက်သိမ့်ပိုက်တော်မူမယ်။မှန်လားပါဗျာ။တိခါတော်ကရှင်မင်းကြီးအဲ့လိုအကြမ်းဖက်မယ်ဆိုရင်အတိုင်းတိုင်းပြည်ပြည်မှာမင်းအနေနဲ့စစ်ဖြစ်နိုင်ကြောင်းပါဗျာ။ဝင်းမင်းငါကိုတော်မြတ်ရဲ့ဘေးမှာခါသားနေပြီးတော့ဒီလောက်တော့သွေးကြောင်ရလာဝင်းမင်း။เออวินเม้ตวยจองเนี่ยဆိုတော့ဘေးသာရှောင်နေလေကဝင်မင်းဥပါလဝင်းကိုငါကိုတော်မြတ်ကိုတိုင်စစ်ခင်းပြီးအရယူမယ်ဟဲ့မှန်လားဗျာတွေးကြောင်တာမဟုတ်ပါဗျာရှင်မင်းကြီးအတွက်စိုးရင်လို့ပြောတာမဟုတ်ဗျာဖြစ်တာခင်တာစောင့်ဆိုင်းတော့ဗျာငါကိုတော်မြတ်စိတ်မရှိတော့ဘူးဝင်မင်းဥပါလဝင်းကိုရဖို့ဆိုရင်ဘယ်တိုင်းပြီးอ่ะဘယ်မင်းနဲ့မဆိုငါကိုတိုင်စစ်ခင်းရတယ်ဟဲ့ရှင်မီးဗျာဥပလုံမီးမီးလေးကိုမီးဗျာကမျက်ဖို့တော့ဥပခင်ရဲ့ဆုံးဖြတ်ချက်ကိုစောင့်နေလို့မဖြစ်တော့ပါဘူးဗျာဘလို့အကြောင်းကြောက်ရလဲစစ်သူကြီးမှန်လားပါဗျာအတိုင်းတိုင်းပြည်ကမင်းတွေကဥပလုံမီးမီးလေးကိုရဖို့တော့ရှင်းရှင်းဖို့ပြင်ဆင်နေကြပါပြီဗျာစစ်သူကြီးပြောတာကဥပလုံမင်းမီးလေးကိုရဖို့ဆိုလက်ဦးမှုယူရမယ်ဆိုတဲ့သဘောလားမှန်ပါဗျာကျွန်တော်မျိုးတို့စစ်တဲ့အရာမှာ
အောင်မြင်မှုတက်ကိုလက်ဦးမှုရဖို့ကအဓိကကြပါတယ်ဖေဟာစစ်သူကြီးရှောက်တယ်လှော့ကန်တင်းမြန်လာဥပလာဘောမင်းသမီးမိဖေဟာတင်မြောက်ဖို့တော့လက်ဦးကိုယူမှာဖြစ်တဘူးတဲ့ကျောင်းကမင်းအပေါင်းနေဟာငါ့ကိုချစ်မြတ်နိုးလုံးလို့လက်ထက်ထင်းများခြင်းလို့အဖစီမှာလာပြီးတောင်းရင်ကြအဖကလည်းဘသူနဲ့လက်ထက်ထင်းများပေးရမယ်ဆိုတာမသိဘဲနဲ့ခေါင်းခဲနေတယ်။အော်လောကကြီးဟာအကောင်းနဲ့အဆိုးထုံတွဲနေတာပါလားကျုပ်စင်းအင်ကမလှပတဲ့လူတွေကြတော့လူတကာရဲ့ကဲ့ရဲ့ခြင်းကိုခံရတယ်။ငါလိုရုပ်စင်းအင်ကလှပပြန်တော့လေ။အန်ဒီတွေကဝိုင်းနေပါလား။တယောက်တည်းဘာလုပ်နေလဲ။တင်ဟာကျွန်တော်ကိုဘာကိစ္စရှိလို့မေးရတာလဲ။ဟော။ငါ့ကိုမောင်ကြီးကြုံလို့စကားလေးနည်းနည်းတော့ပြောပြရတယ်။ငါ့ဘော်လေမောင်ကြီးမေတ္တာရှိနေတာကြာပြီ။အဲ့တော့နမမောင်ကြီးကိုပြန်ပြီးတော့မေတ္တာများဝေပေးပါနော်ဒီမှာတနုတ်ကစကူဒိတ်ကျွန်းကမင်းအားလုံးကတနုတ်ကိုလိုချင်လုံးလို့အဖစီမှာလာပြီးတောင်းခံရတဲ့မိမပါအသင်လိုသေးရည်သေးရဲ့တောက်စားထားတဲ့ကစောသမားဒီလိုစကားမျိုးပြောထွက်ရတယ်နမအခုနမကိုမင်းအားလုံးကလက်ထက်ချင်တော့နမအနေနဲ့ဘသူ့ကိုရွေးချယ်ရမှမသိလက်ထက်မှမသိဖြစ်နေတယ်မို့လားအဲ့တော့ဘာမှမပူပါနဲ့ဟောဒီမှာမောင်ကြီးတယောက်လုံးရှိရဲ့မောင်ကြီးကိုယုံယုံကြည်ကြည်နဲ့လက်ထက်လိုက်စမ်းပါနမရေနော်တော်စံတိတ်စံကျွန်ုပ်ကတထေးတကြွယ်မျိုးယိုအမျိုးကုန်ဇာတိကုန်စောင့်ရှောက်ရမယ်အသက်တာအသေးခံသွားမယ်အသေးလို့သေးရည်သေးရဲ့တောက်စားထားတဲ့လူဘယ်တော့မှလက်မထပ်ဘူးဒီစကားကိုဒီနေရာတည်းရက်မရက်လို့ကတော့အသင်ဒုက္ခရောက်သွားမယ်နော်ဥပလုံဥပလုံသင်ကတော်တော်ကိုလက်ကိုမောက်နေတာလေဒီလေနန္ဒာဘာလဲဆိုတာအတင်တနည်းသိစရာမတမယာနဲ့ဘာများဖြစ်နေရလဲတထေးကြီးရဲ့ဘာဖြစ်ရမလဲဒုသမီလေးဥပလဝန်ကြောင့်စိတ်ဆင်းရဲဒုက္ခတွေဖြစ်နေရဩသမီလေးကဒီနေ့မှအချောဆုံးအလှဆုံးကောင်းကင်ငါးပြနဲ့လည်းပြည့်စုံဆုံးလေမိဘအပေါ်လဲယူသေးတယ်လူကြီးတွေပေါ်မှာလဲယူသေးကန်းဆိုင်ပါတယ်
သမီးလေးကတထေးကြီးပေါ့စီစင်းရဘာများလုံးမီလို့လဲတထေးကြီးရဲ့ဟေးဒိုးသမီးလေးကအဲ့လိုချောလွန်းလှလွန်းလို့ပို့ပြီးစိတ်ဆင်းရနေရတာဟာတထေးတထေးပြောတာကျမနားမရှင်းဘူးကျမနားရှင်းအောင်ပြန်ပြောပြပါလားတထေးကြီးနော်ဒိုးသမီးလေးကဒီနေ့မှာအချောဆုံးအလှဆုံးတယောက်အဲ့တော့အတိုင်းတိုင်းပြည်ပြည်ကမင်းတွေကသဘောကျမိဖုရားမြောက်ချင်လို့တို့ရှိမှလာတောင်းတာအဲ့ဒါတွေစိတ်ညစ်နေရတာတတိရဲ့အတိုင်းတိုင်းပြည်ပြည်ကမင်းတွေကသမီးလေးကိုမိဖုရားမြောက်ဖို့လာပြီးတောင်းတာဝမ်းသာစရာပေါ့အဲ့ဒါကိုတတိရဲ့ဘာဖြစ်လို့စိတ်ညစ်နေရလဲတတိတော့တဲခက်ပါလားငစားသာမြင်တာအများကြီးကိုမမြင်ဘူးမဟုတ်လားဟမ်အဲ့ဒီအတိုင်းတိုင်းပြည်ပြည်ကမင်းတပါးပါးနဲ့ထိမ့်များပြလိုက်ရင်ကြံတဲ့မင်းတွေကလက်ခံမှာမဟုတ်ဘူးသမီးလေးအတွက်နဲ့အချင်းချင်းနေစစ်ခင်းကုန်ကြလိမ့်မယ်အဲ့ဒါသိရလားဟမ်ဒီတိုင်းသာဆိုရင်သမီးလေးကိုပိုင်ပိုင်ပိုင်ပြီးတော့ဒီပိုင်းစီပြလိုက်ရမလို့ဖြစ်နေအောင်မလို့တော့ကျူသမီးလေးအသက်တော့အဆုံးရှုံးမခံနိုင်ပါဘူးချုံလုံးလှလုံးတော့လေကောင်းတဲ့ဘက်ကကြီးတော့ကောင်းတယ်လို့ဆိုးတဲ့ဘက်ကကြီးတော့အနေရမ်းကြီးရမယ်နော်တတိနော်အဲ့ဒါဆိုရင်လေသမီးလေးတွေဘယ်လိုလုပ်ကြမလဲတတိဟမ်ဘယ်လိုလုပ်ကြမလဲအေးလေသမီးလေးတွေအကောင်းဆုံးဖြစ်အောင်တော့တခုခုစဉ်းစားဆုံးဖြတ်တော့မှာပဲသမီးလေးတယောက်တည်းမိဖုရားမြောက်ချင်တဲ့မင်းကြီးကအများကြီးအဲ့ဒီထဲကတဘာဘာနဲ့တာသမီးကိုလက်ထပ်ပေးလိုက်ကျန်တဲ့မင်းကြီးကအဖကိုရန်ရှာကြလိမ့်မယ်အဖအဖေကိုလည်းသူတို့စောင့်နေကြချိန်ကြကြဆွဲထားလို့မဖြစ်ပါဘူးသမီးအဖကဘလို့ဆိုးပြတ်ထားလို့လဲပါလေအန်ဒီမဖြစ်အောင်သမီးလေးအန်ဒီရဲ့ကျင်းအောင်မင်းတပါးနဲ့တပါးလဲစစ်မခင်းရလေသမီးသာသနာပေါ့ဘူးအပြီးဝင်သွားလိုက်ပါသမီးရဲ့ရှင်ဘယ်လိုပါသမီးသာသနာပေါ့အပြီးဝင်ရမယ်ဟုတ်ကဲ့သမီးသမီးလေးတို့အမိနဲ့အဖအကောင်းဆုံးစဉ်းစားပေးထားပါကွယ်မိလေးသမီးကိုမခွဲနိုင်ပါသမီးလေးလည်းဒုက္ခမရအောင်အမိနဲ့အဖနဲ့လည်းအနေကင်းအောင်ဆိုပြီးရင်နာနာနဲ့မိဆုံးပြလိုက်ရတော့မင်းရဲ့ပေါ့နားလည်ပြီးပါသမီးနော်သမီးနော်အကောင်းနဲ့အဆိုးဒုံတွဲနေတဲ့လောကလောဘဒေါသမောဟတွေပုံရွံ့နေတဲ့လောကတဏှာရှာပုံရွံ့နေတဲ့လောကကြီးထဲမှာသမီးမပြောဖိုက်တော့ဘူးသမီးကိုဝေလာပါဘာသာအမီးနဲ့အဖဆုံးဖြတ်ထားတဲ့အတိုင်းတာသနာပါသမီးအပြီးဝင်မှာတော့ဘယ်ဟာသူသာတူပါသမီးတတိယကျေပန်ချက်တော့ဝါစီကူတရားဝတရားမြတ်ကြီးလေရတဲ့ပါစီတမီဘယ်လို
bukan dong ya. Tanah bang, jadi bang mudah. Hula, hula ada sih mili. Ubat lewa, tanah bang wen tua ada tu. Atai ne, api biar main ne, jono mui kure. Ao, nama yang bijak mafia. Neng yue yue ne, cuma lapar le, ubat lewa. Baik tu jauh. Tak nak bang, main doa bang ni, maji. Si mi senarai ubah dia. Si mi kurang a. Ubah lewo mu, bibia macam ni. Atai ni a bibia main ni ale. Ubah lewo mu, bibia macam ni. Main tu bapa ni, lassalai mu soyan. Jadi main ni a, ubah lewo ye, pagi mu yang siapa ni bibia. Kacau, ubah lewo a. Logi itu sekali, tarana bau wenua deh lo, cunau biu, temi jauh bau ya. Nampi apa sih? Kau ni tak boleh. Xiao Yin 奶奶， Xiao Yin 表咯。 上进去，啊，够少爷，我把龙啊，打到那帮我问多少遍，啊，多给我多少遍，困得比较没的那嘞，天天在这路边，少爷那嘞，没伢肉，哎呦，要一点不嘛，少爷，给我问啊，我把龙啊。 小鸡会多，哎，那不多了嘛，没好的啊。小鸡苗林这里苗一斤，哎，这个，哎，困难比较没的呢，那么差不。小爷奶奶，大人那帮问多嘞，都没有了，别骂你别骂。老了，俺这说的这个。 过撇钱了，过漏钱了，没撇钱，漏着点了。哈哈，这话说奶奶，如果我的话，那么我那我要么不管奶奶呢，不说不为，不说，喏，你老人机不里吧呢？那，啊对呀吧，这作业已经没用起了，啊？哪有你这些人奶奶？要人呀！ 找了我这么家的外面没？外面啊，俺姑娘自己看上班去了，俺个人自己看没上哎。啊，姑娘，我把老王，要再把大老板问住阿弟。妈了，呀，我把老王没干净没事，第六个送票，哎呀，第六妈妈送票人，单单一的嘛，美女，都要看他，白白漂漂的，白的白呀，骗你吧，哎呀。 外面也是看我那么长呗，我过了面，再看你，我把那个礼拜看没出来，啊，苦钱嘛，我把。
ไอ้ตัวนี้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 ไอ้ต
ตะมีเลียชื่อละมันเนี่ยอัจฉริยะวิมวยทายาดอกจุตุมาปิสิปิปิสงสงชื่อบาเลียแกเนี่ยตะมีเลียลิตาธนาบังวนไปเป็นๆปั่นๆเตียจินจันนี่ดาวรอจุลงมาไม่จิตดอกตะเทยกระโดดเลยจำพันมีต้วยปูนี่เปียมาอีที่ว่าตะมีเลียตาธนาบังวนซ้อเลยสุนะเอ็มตันมามอมแม่เตอลุนี่ ตัวเอ็ดลุงมาไม่เลิกบุญคนนั้นพี่เราไม่เนี่ยตัวเจ้าเช่นนี้สิขึ้นกงจะเลยมาโอ้ปัจจัยอะไรจุดตรงนี้อะเงี้ยเงี้ยลีเดียชิมวิมวิมเราเล่มวิมวิมเราเนี่ยลาลาลีอะคุณลูกเป็นแม่น่ารอจุดปัจจัยเปล่าอุดอ่ะพี่เราเลยยันนี่จะไม่ทราบเลยอุดอ่ะยันสวัสดีอะคุณรอเลยตัวเด็กแต่งงานยังฮะตีล่าเสียงยอกีดีเนี่ยเลี้ยงยังจะไม่ต้องส่งยาบุหรือปีนี้ตัวเด็กนี้ จุดตมิลีรอตอนแรกดาวเนี่ยมากองกองนี่ลูกกองกองซาแบบนั้นไม่ตีบอลตัวแต่ที่ก็เลยเปลี่ยนเลยเกลี่ยบาลาที่ว่าตุ๊กตาตาหน้าบ่าวเงินตัวเรียตุ๊กขนาดกูสนุกดีด่าลีตุ๊กหูลูกตาตาหน้าบ่าวเงินตัวเรียเต้นรู้จุดดูเป็นอะไรก็เป็นเด็กตุ๊กเป็นวันนี้เสียมลูกวันตากงเลยสามาแต่ที่ก็เลยโอ้ ตมิลีตาหน้าบ่าวเงินนะจุดดูดเวไปเลยครับไปดิเขาลาตุ้ยเขาด่าผมสิเดียวเลยเขาด่าจุดตมิลีเจ้ามาวาจีช้างมาวาจีจงไปอันนี้กินเชี่ยมาสิเตียรู้เตียมีเดียร์ยาวาจีโดตาลุตาลุตาลุว่าโด Thank you.
ော်ရဲ့ဘာသာလို့လဲ။ဟောဒီတော်ရဲ့မှာတန်လေးတစ်လုံးကဥပါလုံးတယောက်ကပြင်းနေမှာဆိုလို့ဟိုရီယာမောင်ကြီးကအပေါ်လာလို့ပြေးတာ။အတင်ကျွန်ုပ်ကိုမစော်ကားပါနဲ့။ကျွန်ုပ်ကလော်ကီရေးရအောင်ငွေငွေလုံးလုံးအပီးပိုင်ဆွတ်လုပ်ခဲ့ပြီးပါကျွန်တော်ကအခုဖရားရဲ့သမီးတော်ဖြစ်နေပြီ။ဒါကျွန်ုပ်ကိုစော်ကားလို့ရှိရင်ရဲကြနေမယ်။ဟာမရဲပဲကြာကြာလက်ပြီပဲရရော။ဟော်ရီယာမောင်ကြီးနဲ့နာဖြစ်ကြည့်မစိုးလေ။ဘာမှမကိဘူးဆိုင်ဦးနော်။ကျွန်ုပ်ဟာယဟန္တာမဖြစ်နေပြီ။ဒါကျွန်ုပ်ကိုပြင်းမာလို့ရှိရင်ဒုက္ခရောက်နေမယ်။ဟာဒုက္ခပဲရောဒုက္ခပဲတွေ့တွေ့ကွာနော်။ဟိုရီယာဥပလုံနဲ့တာအတူနေရမယ်ဆိုလို့ရှိလေမောင်ကြီးနဲ့နာဘာမဆိုရင်ဆိုင်ထားပြီးသားကျွန်ုပ်တောင်းလာပါတယ်အတင်လေးလာကျွန်ုပ်ရဲ့တီလာပြအောင်မလုပ်ပါနဲ့ဘာတီလာလဲဘာသမားရီလဲဒီကျုပ်ကိုပြောခဲ့တာမှတ်မိသေးရလားဟမ်အတင်တော့ပါလေတထေးတကြွမျိုးမျိုးကျုံတော့လို့တည်ရတည်ရတောက်စားတဲ့သူကဘယ်တော့မှလက်မထနိုင်ဘူးဆိုလက်မထလို့မရဘူးအခုလက်ထကိုထရမယ်ထကိုထရမယ်ကျွန်တော်တောင်းလာပါလေတောင်းမယ်ဟာကိုကြီးကတောင်းမှလို့မရဘူးတောင်းမှလို့မရဘူစော်ကားမိလို့ရင်းမြို့သွားတယ်ပေါ့ဟုတ်လားဟုတ်တယ်တူတင်ဝင်းဝါသေမဲ့မနှက်ကလည်းတန်ဃာတော်ပြစ်မာမိလို့အသေးဆိုးနဲ့ပေတယ်လို့ကျွန်တော်တွေးမိတယ်တန်ဃာတော်တို့ယဟန္တာတို့စော်ကားမိတယ်ပြာတို့တို့ကြောက်စရာကောင်းပါလားအတော်သဘောပေါက်ပါတယ်ကွယ်သမီးလေးဟာတန်ဃာတော်နဲ့သူ့ယောက်ျားဖြစ်တဲ့ခင်မင်းကြီးဆယ်ပါးကိုစော်ကားမိလို့အခုလိုအသေးဆိုးနဲ့တရားတာဆိုတာတော့သဘောပေါက်ပါတယ်
story to the Jolie, the Nalong Dolong Yong, the Longza Lugu, the Nia Sabi, Sono Le Baromia, Machana, and anybody. Gong Yong Gong will be Luxa Baromi. Gong Yong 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 มีเลยมีเลยงาตมิเลยผิดเลยอ่ะกูว่ามาขึ้นมุ้ยเสบ้าเปลี่ยนม้ามีเลยปกกูผิดไปซินี่นี่สุดอ่ะมา